အားလုံးပဲမင်္ဂလာပါဒီနေ့မှာတော့ lossless မှာမိတ်တူဆွဲတာနဲ့ပတ်သက်ပြီးတော့ပြောပြပေးသွားမှာဖြစ်ပါတယ်ဒီဗီဒီယိုမှာတော့ရိုးရိုးမိတ်တူဆွဲတာနဲ့ ID card license card တွေကိုမိတ်တူဆွဲတဲ့အကြောင်းကိုပြောပြပေးသွားမှာဖြစ်ပါတယ်ပထမဆုံးအနေနဲ့ဘာသာစကားရွေးမှာဖြစ်ပါတယ်ဘာသာစကားတွေကတော့အများကြီးရယ်ပေါ့နော်ကျွန်တော်ကတော့အခုအင်္ဂလိပ်ဘာသာစကားနဲ့လုပ်ပြပေးသွားမှာဖြစ်ပါတယ်ပထမဆုံးတစ်ခုအနေနဲ့ကတော့ဒီ one sided copy ရိုးရိုးမိတ်တူအကြောင်းပြောပြပေးသွားမှာဖြစ်ပါတယ်အဲဒါဆိုရင် one sided copy ကိုနှိပ်လိုက်ပါမယ်ဒီစာမျက်နှာမှာတော့ကာလာနဲ့ထုတ်မလားဒီအဖြူအမဲ black and white ထုတ်မလားဆိုပြီးရွေးခိုင်းတာပါကျွန်တော်ကတော့ black and white ရွေးလိုက်ပါတယ်နောက်စာမျက်နှာမှာတော့စာရွက်အရင်စာရွေးခိုင်းတာဖြစ်ပါတယ် A3 A4 B4 B5 ကဈေးအတူတူပါပဲကျွန်တော်ကတော့ A4 နဲ့ပဲထုတ်ကြည့်ပါမယ်နောက်တစ်ဆင့်မှာတော့ကိုမိတူကူမဲစာရွက်ပဲဖြစ်ဖြစ် passport ပဲဖြစ်ဖြစ်ဒီ copy ဆက်မှာထားပြရမှာဖြစ်ပါတယ်ထားတဲ့ခါမှာတော့ဒီအလျားလိုက် landscape ထားပြရမှာဖြစ်ပါတယ်ထားလို့ပြီးသွားပြီဆိုရင်တော့ဒီစာရွက်ကို second ဖတ်ပြရပါမယ် second original ကိုနှိပ်လိုက်ပါတယ် second ဖတ်ပြီးသွားပြီဆိုရင်တော့ဒီ second ဖတ်ထားတဲ့ဟာကိုပြပြီးမှဖြစ်ပါတယ်အဲ့တော့အဒီစာသားတွေထင်မထင်စစ်ဆေးပြီးတော့ဒီနောက်တစ်ဆင့်ကိုသွားပါနောက်တစ်ဆင့်မှာတော့ဒီမိတ်တူကိုဘယ်နှစုံဆွဲမှလဲဆိုပြီးတော့မေးတာဖြစ်ပါတယ်ကျွန်တော်ကတော့တစ်စုံပဲဆွဲမှာပါတစ်စုံကိုရန်30ကြတင်ပါတယ်ပြီးတော့ဒီပြေစာယူမလားမယူလားဆိုတာကနိုးရဲ့ရက်စဲကိုရွေးရမှာပါကျွန်တော်တော့နိုးကိုရွေးထားပါတယ်ပြီးရင် stack ကိုနှိပ်လိုက်ပါပြီးရင်တော့ဒီပတ်စံထည့်ပြမှာဖြစ်ပါတယ်ကျွန်တော်ကရန်30ကြတင်တဲ့အတွက်ကြောင့်မလို့ဒီ30တန်းအကျွေးစီကိုထည့်ပါမယ်ပတ်စံထည့်ပြီးပါပြီဆိုရင်တော့ကိုလိုချင်တဲ့မိတ်တူစာရွက်ထွက်လာပြီဖြစ်ပါတယ်မိတ်တူကူးပေးတဲ့အခါသတိထားမှာတော့ကိုယ့်ရဲ့ original ဘူရင်းစာရွက်ကိုပြန်ယူဖို့မမေ့ပါနဲ့အဲ့ဒါမေ့တယ်လို့ပါကျွန်တော်အခုဆွဲပြသွားတာကတော့ဒီ one sided copy ရိုးရိုးမိတ်တူဆွဲပြပေးသွားတာဖြစ်ပါတယ်။နောက်တစ်ခုမှာတော့ဒီပေါ် ID card တွေ license card တွေမိတ်တူဘယ်လိုဆွဲလဲဆိုတဲ့အကြောင်းဆက်ပြီးတော့ပြောပြပေးသွားမှာဖြစ်ပါတယ်။ ID card တွေဆွဲချင်တဲ့အခါမှာတော့ဒီ various copy ဆိုတဲ့စာအုပ်နှိပ်ပေးရပါမယ်။နှိပ်ပြီးသွားပြီဆိုရင်တော့ဒီ driver license card တွေကိုဆွဲတာကိုဝင်ပေးရပါမယ်။ပြီးရင်တော့ color အဖြူမဲကိုရွေးပေးပြီးတော့ဒီ driver license 86-54mm ကိုရွေးပြရပါမှာပြီးရင်တော့စာရွက်အရွယ်စာရွေးပေးပြီးရင်ကျွန်တော်တော့ A4 ရွေးလိုက်ပါတယ်ပြီးရင်တော့နောက်တစ်ဆင့်ကိုသွားပြီးပါဒီဆင့်မှာတော့ပြန်အရွယ်စာတိုင်း copy ကူးမှန်လားဆိုတာရယ်ဒီစာရွက်အဖြစ်ကူးမှန်လားဆိုတာရယ်ပါကျွန်တော်ကတော့အပြန်အရွယ်စာတိုင်း copy ကူးမှန်ဖြစ်ပါတယ်ပြီးရင်တော့ကို copy ကူးမဲ့ဒီ ID card ရဲ့မျက်နှာစာကိုကျွန်တော်ထားတဲ့အတိုင်းထားပေးပါပြန်ဆက်ပြီးတော့စကန်ဖတ်ပါမယ်စကန်ဖတ်ပြီးသွားပြီဆိုရင်တော့ဒီနောက်ကျော်ကိုနောက်တစ်ခါထပ်ဖတ်မှာဖြစ်တဲ့အတွက်ကြောင့်မလို့ဒီ ID card ကိုလှန်ပေးလိုက်ပါလှန်ပေးပြီးသွားပြီးတော့ဒီစကန် original ကိုထပ်နှိပ်ပါမယ်ပြီးသွားရင်တော့ဒီထွက်လာမဲ့နမူနာပုံစံကိုပြပေးထားတာဖြစ်ပြီးတော့ဒီမှာတေချာစစ်ဆေးပြီးတော့နောက်တစ်ဆင့်သွားပါဒီစာမျက်နှာမှာတော့ copy အရေးတွက်ကိုရွေးခိုင်းတာပါအဲဒါဆိုရင်စာလူရဲ့ stack ကိုစနှိပ်ပါမယ်အဲ့ဒါဆိုရင်ပထမအတိုင်းပဲပတ်စံထည့်လိုက်တာနဲ့ဒီမိတ်တူစာရွက်ထွက်လာမှာဖြစ်ပါတယ်။ Okay အဲ့ဒါဆိုရင်တော့ကျွန်တော်ဒီနေ့ lossless မှာရိုးရိုးမိတ်တူရဲ့ license card တွေဘလို့မိတ်တူဆွဲလဲဆိုတဲ့အကြောင်းအရာကိုပြောပြပေးခဲ့တာဖြစ်ပါတယ်။တခုခုနားမလည်တာရှိခဲ့ရင်ဒီ comment မှာမေးမြန်းခင်နိုင်ပါတယ်။ဗီဒီယိုအဆုံးထိကြည့်ရှုပေးခဲ့ကြတဲ့တယောက်ချင်းတယောက်ချင်းစီတိုင်းကိုကျေးဇူးအထူးပင်တင်ရှိပါတယ်။အားလုံးကျွန်တော်နောက်ဗီဒီယိုမှာပြန်တွေ့ကြမယ်။ Bye bye